တို့ဒီအမှုမှန်ပေါ်ပေါ်ရေးကော်မတီရဲ့ဒီ lawyer group ဖြစ်တဲ့ Chanstick ကချင် lawyer network ကနေပြီးမှဒါကိုဆောင်ရွက်လက်ရှိတယ်ဒါမဲ့လွန်ခဲ့တဲ့တစ်နှစ်ကနှစ်နှစ်လောက်ရှိပြီကျွန်တော်နောက်ဆုံးလာရှိုးမှာဒီစစ်တပ်မှာဒီစစ်ကြောင်းမှုနဲ့ကျွန်တော်တို့ဒီပြောဆိုဖို့ဟိုလုပ်တဲ့အဆင့်ကနေဒီဘက်ပိုင်းမှာဆက်ပြီးမှတိုးတက်မှုတော့မရှိတော့ဘူးပေါ့အဲ့မှာကဒီစစ်ကြောင်းမှုကိုကျွန်တော်တို့ရှေ့နေတဲ့ direct မေးချင်ပေမဲ့လည်း direct မေးခွင့်မရဘူးတစ်ဆင့်မေးဖို့လောက်လာတော့ရှေ့နေတဲ့အဲ့ဒါကိုသူတို့ပြန်ဖြတ်လိုက်တယ်ဆိုတော့အဲ့ကနေစပြီးမှတော့အခုဒီအချိန်ထိတော့တိုးတက်မှုဟိုမရှိဘူးလို့ပဲပြောရမှာဖြစ်တယ်ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ခရိုင်ကောင်းကားကျေးရွာမှာအဓမ္မပြုကျင့်ခံရပြီးတော့အသက်ခံခဲ့ရတဲ့စေတနာဝန်ထမ်းကချင်ဆ iam မလေးနှစ်ဦးရဲ့အမှုနဲ့ပတ်သက်ပြီးတော့နောက်ဆုံးအခြေအနေတွေကိုပြောပြသွားတာပါသူတို့နှစ်ဦးအသက်ခံရတာအခုဆိုရင်9နှစ်ပြည့်သွားပါပြီဒါပေမဲ့အမှုမှန်ကတော့မပေါ်ပေါက်သေးပါဘူးသူတို့ရဲ့မိသားစုဝင်တွေကချင်ပြည်သူတွေနဲ့အမှုမှန်ပေါ်ပေါက်ရေးကော်မတီကတော့အမှုမှန်အများဆုံးပေါ်ပေါက်ပြီးတော့တရားခံတွေကိုထိရောက်တဲ့အရေးယူမှုတွေလှုပ်ဆောင်ပေးဖို့လိုလားနေကြတာပါအမှုမှန်တရားအနေနဲ့ပြောလို့ဆိုရင်အမှုမှန်ကိုအမြန်ဆုံးပေါ်ပေါက်စေချင်တယ်ဘလို့ဘာဖြစ်လို့လဲဆိုတော့အခုကဘသူလုတ်ခဲ့တယ်ဘလူတွေတက်ခဲ့တယ်ဆိုတာတီးတော့တွေ့ရဒါပေမဲ့တက်တယ်နေရောက်ကတေသွားပြီဖြစ်တဲ့အရာကြောင့်ဘယ်လိုကဘလို့ပြောမလဲတက်တယ်မရှိတော့ဘူးเนาะဒါပေမဲ့ဘုရားသခင်ရဲ့ကျေးဇူးတင်အမှုမှန်ပေါ်ပေါက်စေချင်တယ်အမှန်တရားကိုတကယ်လို့ဖြစ်ချင်တယ်ပေါ့နော်ပေါ်ချင်တယ်အဲခုသတ္တမိလို့ခုသမီးလို့ဘယ်လိုပြောကိုမွေးခဲ့တဲ့သူခုသမီးကိုညာတော့အဲ့ဒီလိုမျိုးဖြစ်လို့ရှိရင်တော့ကိုမခံစားနိုင်ဘူးပေါ့နော်သူတို့အတွက်ကိုကိုချင်းစားပေးတယ်ပေါ့နော်ကိုလည်းတကယ်လို့များဒီလိုမျိုးဖြစ်လာလို့ရှိရင်ခုသတ္တမိလို့များဒီလိုဖြစ်လာလို့ရှိရင်တော့ကိုလည်းမခံစားနိုင်ဘူးပေါ့နော်ရှိတယ်မကျေနပ်စစ်ဒီတာထားနေဘောနော်ဒီကချင်းလေးဒီကအဲ့လိုစေကားရအဲ့လိုအဲတယောက်ကအဲတယောက်ကသူ့ကိုဘယ်လိုပြစ်တံပေးလိုက်ပြီဆိုတဲ့ခါတော့နည်းနည်းဟိုကကြေးအေးသွားမြင်ဘောရှိတယ်လို့ကျွန်တော်ခံရအမျိုးသမီးရဲ့တွေ့ရတွေ့တာလုံချုံရင်းမရှိဘူးဘောနော်အဲ့ဒီလိုမျိုးဘေးနေရာမှာပဲဖြစ်ဖြစ်အဲ့လိုမျိုးနေဖို့ဆိုတာကျတော့ဒီလိုမျိုးခဏပြည့်ဆိုတာဘေးနေရာပဲတွေ့တဲ့လူအခွင့်အရေးမရဘူးအမျိုးသမီးတွေအရန်ကြောက်ရတယ်ဘောနော်အဓိကတော့ကျမတို့ဒီမြန်မာအစိုးရလက်ရှိပေါ့နော် NLD အစိုးရကိုတောင်းဆိုချင်တာကတော့ဒီအမှုကိုအမှန်တရားရှာဖွေဖို့အတွက်ရယ်ဒီဟာနဲ့ပတ်သက်ပြီးမှစုံစမ်းစစ်ဆေးမှုကိုလွတ်လွတ်လပ်လုပ်ဖို့အတွက်ကိုလွတ်လွတ်လပ်စုံစမ်းပြီးမှအမှန်တရားရှာဖွေဖို့အတွက်ကိုကျမတို့ကတောင်းဆိုချင်တာပါ January 19ရက်နေ့ကကချင်ပြည်နယ်မြစ်ကျနာမြို့ကကျော်ပွန်ဆုတောင်းတောင်မှပြုလုပ်ခဲ့တဲ့9နှစ်ပြည့်အောင်မေတ္တရာဆုတောင်းခြင်းအခမ်းအနားကနေတည်ဆုံသွားသူတွေရဲ့မိသားစုဝင်တွေနဲ့အမှုမှန်ပေါ်ပေါက်ရေးကော်မတီတို့ကအမှုမှန်ပေါ်ပေါက်ဖို့အတွက်ကောင်းကားဒေသခံတွေနဲ့သက်ဆိုင်ရာတာဝန်ရှိသူတွေပူးပေါင်းပါဝင်ပေးဖို့မေတ္တာရက်ခံတောင်းဆိုပေးကြပါတယ်ဆက်ပြီးတော့ကျွန်တော်တို့ကဒီကောင်းကားမှာရှိတဲ့ဒီရွာသူရွာသားတွေကိုကျွန်တော်တွန်းအားပေးနေပါတယ်ခုနပြောသလိုသူတို့ကကြောက်စိတ်တဲ့အားများနေတော့သူတို့အဖြစ်မှန်ကိုမပြောပြရဘူးတကယ်လို့သူတို့အနေနဲ့အဖြစ်မှန်ကိုပြောပြနိုင်ခဲ့ရင်တော့ကျွန်တော်တို့ကဒါတရားရုံးမှာဟိုဆွဲဆိုလို့ရမှာပေါ့ဘုကကျွန်တော်တို့ကဒီသူတို့ဒီကောင်းခါရောက်ကအထူးသဖြင့်ဒီအုပ်ချုပ်ရေးမှုတို့ဒီအဲဒီရောဒီရသားတွေအားလုံးပေါ့ဗျာသူတို့ကတော့ဟိုလုံးဝသူတို့ဟိုအဖြစ်မှန်ကိုသူတို့မပြောရဲကြဘူးဖြစ်နေတယ်အဲဒါကြောင့်တော့ဘာမှလုပ်လို့မရဘူးအမှုမှန်ပေါ်ပေါက်ရေးအတွက်တက်သေးတွေအဖြစ်မှန်ထွက်ဆိုဖို့ကြောက်လန့်နေကြတာကြောင့်အမှုဟာရှေ့ဆက်သွားဖို့ခက်ခဲနေတာဖြစ်တယ်လို့ဆိုပါတယ်တက်သေးခံပစ္စည်းတွေကလည်းရဲတပ်ဖွဲ့ကသိမ်းဆီးသွားပြန်နောက်ပိုင်းဒီနေ့အချိန်ထိနောက်ဆက်တွဲအခြေအနေနဲ့ပတ်သက်ပြီးတော့မသိရတော့ဘူးလို့လည်း KBC ကပြောပါတယ်ရှမ်းပြည်နယ်ရဲတပ်ဖွဲ့ကတော့ကြေးရွာသား10ဦးနဲ့တပ်မတော်သား28ဦးကိုစစ်ဆေးခဲ့ကြောင်းနဲ့ DNA စစ်ဆေးချက်တွေကိုရယူခဲ့ကြောင်းအကြောင်းပြန်ခဲ့ပြီးမဲ့ဆ iam မ2ဦးအသက်ခံရမှုနဲ့ပတ်သက်ပြီးတော့ဒီနေ့အချိန်ထိအမှုမှန်မပေါ်ပေါက်သေးပဲဒီတိုင်းရပ်တန့်နေတာဖြစ်ပါတယ်9နှစ်ပြည့်တဲ့အချိန်ထိအမှုမှန်မပေါ်ပေါက်သေးတဲ့အပေါ်ဝမ်းနည်းမိတယ်လို့တစ်ဖက်မှာလည်းမကြေမနက်ဖြစ်ရတယ်လို့မိသားစုဝင်တွေကပြောပါတယ်နေဆက်ညပန်းပြမတော့အသက်ဆုံးရှုံးလာတဲ့အချိန်ဖြစ်သွားတဲ့အဖြစ်အပျက်ကို
တွေ့မြင်ရတဲ့အခါကျတော့ကျွန်တော်မိခင်တယောက်အနေနဲ့အရင်လေးဝမ်းနေရပါတော့နော်တနာလေးတနာတော့ပေါ့နော်အဲ့တော့ကျွန်တော်ဒီလိုဒီအမှုကိုဖြစ်အောင်လုပ်တဲ့အဲလူသူတွေလည်းတယောက်ယောက်ကတုတ်တယ်လို့ရှိလို့ဖြစ်တယ်နော်အဲ့ဒါကြောင့်မို့လူတွေလူလည်းနှောက်နှောင်လို့ဆိုရင်အခုသာသမီညီမချင်းကိုချင်းစာမှာဒီလူမျိုးအမှုတွေဒီမျိုးအပြစ်အပျက်တွေနှောက်နှောင်ကိုမဖြစ်အောင်အလုံးပဲတတိထားမှမအစင်ချင်းကြရအောင်လို့ပေါ့နော်အရန်ကိုမကျေနပ်ဖို့ပေါ့နော်ဒီနိုင်ငံမှာနေရလို့များဒါမျိုးဖြစ်တယ်လားဆိုကျွန်မတို့နိုင်ငံခြားမှာလည်းနေဖို့တာလည်းမဟုတ်နော်တကယ်ဒီလိုမျိုးဖြစ်ဖို့အတွက်ခံရတဲ့လူကိုလာဖြစ်ရလို့ကိုကျွန်မကမကျေနပ်ဘူးပေါ့ဟုတ်ကဲ့တော်ဆန်လုံးကတော့သူ့ရဲ့ညီမငယ်တိတ်ဆုံးပြီးကလေးကမိသားစုအနေနဲ့ပတ်ဝန်းကျင်အတိုင်းဝိုင်းကြမှာစိတ်အားငယ်တယ်လို့မျိုးခံစားရတဲ့အပြင်လုံခြုံမှုမရှိတယ်လို့မျိုးလည်းခံစားနေရတယ်လို့ဆက်ပြောပါတယ်ကျွန်မတို့ကတနေရာမှာသွားလို့ရှင်တရားရောက်နေတဲ့စကားပြောအဲ့လိုမိတ်ဆက်သားနေစပါတော့ကျမတို့ဖုံးစံကချင်ရိုးရတင်းတယ်မိတ်ဆက်တဲ့အချိန်မှာဒီအခုဒီနောက်ပိုင်းကဒီကျမတကယ်မရန်ကလေးဆိုတော့မရန်ဟုတ်တယ်ဘသူရဲ့သားပါအဲ့လိုမျိုးမဟုတ်တော့ဘူးအခုကဘယ်လိုလဲဆိုတော့အဲ့ဒီဆံမအဲ့ဒီဆံပြီမအဲ့ဒီသာသနာဆံမဇေတနာဆံမရဲ့အမအဲ့လိုမိတ်ဆက်ပေးတာကနေစပြီကျမကစိတ်ထဲမှာခံစားရပါတော့တကယ်ဆိုရင်ဒါတကယ်လို့ဒီဥစ္စာကျမတို့မတော်မဖြစ်ခဲ့ဘူးဆိုရင်တော့ဒါကအဲဥပဒုရဲ့ဒါကဘယ်နားမှနေတဲ့ဘယ်ရွာကဘာအမျိုးပါဆိုမိတ်ဆက်ချင်းကနေကျမခံရမှာပေါ့နော်ဒါပေမဲ့အခုကအဲ့လိုမျိုးမဟုတ်တော့အဖေလည်းမပါဆံမလို့မိလည်းပါဆံမလို့အမျိုးနာမည်လည်းပါဆံမလို့တစ်ခါလဲတည့်ရဒီဆံမနေရဒီဆံမရဲ့အမဟုတ်တယ်ဆိုမိတ်ဆက်တာကျမစိတ်ထဲမှာလည်းတော့ဒါမပြောဘဲနဲ့တခြားနည်းနဲ့မိတ်ဆက်တင်လေရမယ်ဥစ္စာဒါနဲ့ပဲနဲ့မိတ်ဆက်လဲတော့ဒီလိုပြောလိုက်ရတဲ့တခါလဲအကုန်လုံးကတိပြီလေ။အော်အဲ့လိုလားဆိုသူတို့ရဲ့မျက်လုံးကတမျိုးကြီးဖြစ်လာအဲ့ဒါကိုကျွန်မအရင်ခံစားရအခုကကျွန်မဝင်ထမ်းဆိုတော့ဝင်ထမ်းအိမ်ရမှာလို့မျိုးနေဖို့အတွက်ပြန်စဉ်းစားကြည့်ရင်ကျွန်မမနေရဲတော့ပဲကိုယ်လည်းလူညတ်တကောင်ပါနော်မထင်မှတ်ပဲဖြစ်မှာလားပေါ့နော်အဲ့လိုစိတ်ချလက်ချမဖြစ်ဘူးပေါ့တနေ့ရသွားလို့ရှိရင်လည်းဒီဆမရဲ့အမဟုတ်တယ်ဆိုတော့တကယ်လို့မကျေနပ်တဲ့လူများရှိနေမလားဒါပေမဲ့အဲ့လိုမျိုးပေါ့ဟာအများကစိတ်ချလက်ချခြင်းမဖြစ်ရဘူးတနေ့ရသွားရင်လည်းဘသူများချောင်းနေမလဲပေါ့အဲ့လိုတော့ချက်တကယ်ဆိုဘမကွာတော့ဘမတော့မလုပ်ထားမိဘူးဒါပေမဲ့အရေးဆိုးပေါ့နော်အမပြောဆိုများအရေးဆိုးကဘယ်လိုမျိုးလဲဆိုကျွန်မမှအဲ့လိုမျိုးစိတ်မချမလုံခြုံဘူးပေါ့အမှုမှန်ပေါ်ပေါက်ရေးကော်မတီကတော့အမှုမှန်မပေါ်ပေါက်မချင်းဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့မှုခင်းဖြစ်ပွားတဲ့ကောင်းကားကြေးရွာကဒေသခံတွေနဲ့အဲ့ဒီအချိန်ကာလမှာကြေးရွာမှာတာဝန်ကျခဲ့တဲ့သက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့လည်းပူးပေါင်းပါဝင်စီခြင်းနဲ့လို့ KBC ကပြောပါတယ်အဓိကတော့အမှုမှန်ပေါ်ပေါက်ရေးခက်ခဲလို့အခက်ခဲကိုပြောပါဆိုရင်တော့အခုနောက်ပြောတဲ့အတိုင်းပဲကျွန်တော်တို့ဒီဟိုဟုတ်ပါတော့ဒီတော့တတ်တမမကျွန်တော်တို့ဒီလက်ထိုးလို့မရတဲ့တရားခံပေါ့ကျွန်တော်တို့ဟိုဖို့ပြမရတဲ့အခက်ခဲပါပဲစစ်နာဝန်တန်းကချင်ဆီယမနှစ်ဦးရဲ့အမှုအပါဝင်ပဋိပက္ခတွေဖြစ်ပွားနေတဲ့ရှမ်းမြောက်ဒေသကချင်ဒေသအပါဝင်တိုင်းသားဒေသတွေမှာဖြစ်ပေါ်ခဲ့တဲ့လူခွင့်ရေးကျူးလွန်ခံရမှုတွေနဲ့ပတ်သက်ပြီးတော့လွတ်လပ်တဲ့တရားစီရင်မှုရှိတဲ့နယ်လို့လည်းထောက်ပြထားပါတယ်ဒီနှစ်ထဲမှာဆော့ဘဲမှာပဲကျွန်တော်တို့ report တခုထုတ်ခဲ့တယ်ဆိုတော့အဲ့ဒီ report မှာလည်းကျွန်တော်တို့တောင်းဆိုထားတယ်ရှိရဲ့အဲ့ဒီ report မှာကလည်းကျွန်တော်တို့တခု case study တခုအနေနဲ့အသေးစိတ်ထည့်ထားတယ်ပေါ့အဲ့ဒါလည်းအမျိုးသမီးတစ်ယောက်ကဒီဆက်မလို့ဦးကိုတက်ဖြတ်ပြီးမှတက်ဖြတ်ထားတဲ့အမှုနဲ့နှဆင်တယ်ပုံစံဆင်တယ်ဘာဖြစ်လို့ဆိုစစ်တက်ရောက်လာတဲ့နောက်ပိုင်းဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒါနှဆင်နေတယ်ဆိုတော့အဓိကကျမတို့တောင်းဆိုတာကဒီလိုမျိုးဖြစ်ရတွေကိုထပ်မဖြစ်ဖို့အတွက်ကဒီစစ်တက်ကနေထိုးစစ်ဆင်တဲ့ဟာကိုရက်ရမယ်တိုင်းရင်းသားဒေသတွေကိုထိုးစစ်ဆင်နေတာကိုရက်ကိုရက်ရမယ်နောက်တစ်ခုကတော့ဒီဒီအမှုတွေမှာပါဝင်ပတ်သက်နေတဲ့လူတွေကိုလွတ်လပ်တရားတရားရည်နဲ့ပတ်သက်ပြီးမှစုံစမ်းစစ်ဆေးပိုင်ခွင့်ပြုရမယ်။ပြောချင်တာစစ်တပ်ပဲဖြစ်ဘူးသူပဲဖြစ်သားကိုစုံစမ်းစစ်ဆေးတဲ့အချိန်မှာလွတ်လွတ်လပ်စုံစမ်းစစ်ဆေးတဲ့အခွင့်ကိုစစ်တပ်ကလည်းခွင့်ပြုရမယ်။ဒီနေ့ကျွန်တော်ကဒီနေ့ကနေပြီးမှတက်မတော့ပါဝင်တခြားသောလက်နက်ကိုင်းတွေအာဏာရအဖွဲ့အစည်းတွေနဲ့ပုဂ္ဂိုလ်တွေဟာလ
ူတို့တွေအပေါ်ကိုလူခွင့်ရေးချိုးဖောက်နေမှုတွေရာဇဝတ်မှုကျူးလွန်နေမှုတွေနဲ့ပတ်သက်ပြီးအမှန်တရားဖော်ထုတ်ပေးတာတစုံတရာအပြစ်ပေးအရေးယူတာတွေမရှိခဲ့တာကြောင့်လူခွင့်ရေးချိုးဖောက်မှုတွေကိုဆက်လက်လှုပ်ဆောင်နိုင်ဖို့အခွင့်ပေးနေတဲ့အနေအထားဖြစ်နေရတယ်လို့လည်းထောက်ပြနေတာတွေရှိပါတယ်ဆိုတော့ဒါကကျွန်မတို့စီမှာဖြစ်ပျက်နေတဲ့ဒီလူငင်းချက်တာခွင့်နေရှိနေတဲ့ဟာကိုကျွန်မတို့ကပေးဖြတ်နိုင်တဲ့နိလန်းတစ်ခုဖြစ်တယ်အားကြောင့်မလို့ဒီဟာကအပြစ်ပေးအရေးယူမှုမရှိနေတဲ့ကျွန်မတို့ရဲ့ဒီလူခွင့်ရဲ့ချိုးဖောက်မှုတွေကိုအပြစ်ပေးအရေးယူမှုဖြစ်လာဖို့အတွက်ကလွတ်လပ်တဲ့တရားစုံစမ်းစစ်ဆေးရေးတွေပြုလုပ်ရမယ်အမှန်တရားပေါ်ထုတ်နိုင်တဲ့တရားရေးတွေကလည်းတရားရေးနဲ့ပတ်သက်ပြီးမှလည်းလူလာဆုံးဖြတ်ပိုင်ခွင့်ရှိရမယ်ဆိုတဲ့ဟာကိုလည်းကျမတို့ပြောထားတာရှိတယ်အဓိကတော့စစ်တပ်အနေနဲ့စစ်စင်ရေးမလုပ်ဖို့ရယ်စစ်အင်အားလျှော့ချဖို့ရယ်အတွက်ရယ်ပေါ့နော်နောက်တစ်ခုကတော့ဒီတိုင်းဒါဒေတာတစ်ခုလုံးစစ်ဖြစ်ဒေတာစစ်ဖြစ်နေတဲ့ဒေတာမှာဘယ်လိုပြောမလဲအပြစ်ခက်ရစေတာကိုတစ်ဖက်တည်းငင်းချမ်းရေးတစ်ဖက်တည်းငင်းချမ်းရေးလုပ်ဖို့အတွက်ကိုကျမတို့ကတနိုင်ငံလုံးအတိုင်းဒါလုပ်ဖို့အတွက်စစ်တပ်ကိုကျမတို့တောင်းဆိုထားတာရှိတယ်ပေါင်း90ကျော်ကြာပြည်တွင်းစစ်မီးရဲ့အကျိုးဆက်တွေကိုလူထုတွေကခံစားနေကြရတာကြောင့်အရင်ဆုံးပြည်တွင်းစစ်မီးကိုရပ်တန့်အောင်လှုပ်ဆောင်ပြီးမှတရားဥပဒေစိုးမိုးရေးဆိုတဲ့လုပ်ငန်းစဉ်ကိုအကောင့်ထည့်ဖို့ပြီးတော့လူခွင့်ရေးချိုးဖောက်နေသူတွေကိုထိရောက်စွာအရေးယူရမယ်လို့ဆိုကြပါတယ်ဒီလိုမျိုးပြိပခဒေသတွေမှာပေါ့နော်ဒီအကြမ်းဖက်မှုအနေနဲ့ပတ်သက်ပြီးတရားခဏ်နေလွတ်မြောက်နေတဲ့ကိစ္စရရဲ့အဓိကအကြောင်းရင်းကတော့တရားဥပဒေမစိုးမိုးမှုပေါ့နော်တရားဥပဒေမစိုးမိုးမှုဖြစ်တယ်အဲ့တော့တရားဥပဒေမစိုးမိုးတဲ့ပြိပခဒေတာမှာတော့တရားဥပဒေစိုးမိုးမှာမဟုတ်ဘူးအဲ့တော့တရားဥပဒေမစိုးမိုးလို့လည်းသူတို့မဖမ်းနိုင်ဘူးပေါ့နော်အဲ့ဒါရဲ့အကြောင်းတရားစကားတော့မငိမ့်ချမ်းချင်းပေါ့အဲ့တော့မငိမ့်ချမ်းတဲ့အခါကျတော့တရားဥပဒေမစိုးမိုးတရားဥပဒေမစိုးမိုးတော့ခုနတရားခံလွတ်နေတာဒါတွေကအလုံးပဲတရားခံလွတ်နေတော့ကျွန်တော်တို့အမှန်တရားအတွက်မဖော်ထုတ်နိုင်ဘူးတရားခံကိုကျွန်တော်တို့မဖားစည်းနိုင်ဘူးမံကမြတ်တမှုအတွက်ကျွန်တော်တို့မဖော်ဆောင်ပေးနိုင်ဘူးပေါ့နော်ဒါအဓိကပဲဒါကြောင့်မို့ကျွန်တော်တို့ကဒီငင်းချမ်းရေးရနေပဲပြန်စရမှာငင်းချမ်းရေးရဖို့ ਨੇ ငင်းချမ်းရေးရမှာကျွန်တော်တို့ဒီဒေသတွေမှာတရားဥပဒေစိုးမိုးမယ်တရားဥပဒေစိုးမိုးမှခုနကန္တရတရားဒါအပြန်အလှန်ချိတ်ဆက်ပြီးမှကျွန်တော်တို့ဆောင်ရွက်နိုင်မှာဖြစ်တယ်ပေါ့နော်ဆမနဦးအသက်ခံရတဲ့နေကကောင်းခါကြည့်ရအတွင်းမှာရှိနေတဲ့တမရော်စစ်ကြောင်းကတာဝန်ရှိသူတွေနဲ့တမရော်သားတွေကိုစုံစမ်းစစ်ဆေးမေးမြန်းခွင့်တွေရရှိဖို့အမှုမှန်ပေါ်ပေါက်ရေးကော်မတီကရှမ်းပြည်နယ်ရဲတပ်ဖွဲ့ကိုတောင်းဆိုခဲ့ပူပေမဲ့ဒီနေ့အချိန်ထိအခွင့်မရသေးဘူးလို့လည်း KBC ကပြောပါတယ်ကောင်းခါကြေးရွာမှာရှိတဲ့ခရီးရန်ပြားရှိကိုကြောင့်ဝင်းအတွင်ဖြစ်ပွားခဲ့တဲ့အာမပြုကျင့်ပြီးအသက်ခံခဲ့ရတဲ့ဆ iam နှစ်ဦးအမှုရဲ့မှုခင်းမှတ်တမ်းတွေအရတမရော်သားတွေမဖြစ်နိုင်ကြောင်းနဲ့တမရော်အပေါ်ပုတ်ခတ်ဆွဆွဲပြောဆိုနေသူတွေကိုလည်းအမှုမှန်ပေါ်ပေါက်လာခြင်းဥပဒေအရအရေးယူသွားမယ်လို့2015ခုနှစ်ဇန်နဝါရီလ29ရက်နေ့ကအစိုးရသတင်းစာတွေမှာထုတ်ပြန်ခဲ့ပါသေးတယ်သေးကြတာတခုကတော့ဒီအမှုနဲ့ပတ်သက်ပြီးတော့ကျူးလွန်တဲ့တရားခံတွေကလွတ်မြောက်နေစေဖြစ်ပါတယ်။လက်ရှိနိုင်ငံအတွင်းမှာဖြစ်ပွားနေတဲ့ပဋိပက္ခတွေနဲ့လူခွင့်ရေးချိုးဖောက်ခံရမှုတွေကိုဖြေရှင်းချင်တယ်ဆိုရင်တော့ပြည်တွင်းငြိမ်းချမ်းရေးဟာအင်မတန်မှအရေးကြီးတယ်လို့ဆိုကြပါတယ်။ပြည်တွင်းငြိမ်းချမ်းရေးရရှိဖို့ဆိုတာကလည်းမြန်မာနိုင်ငံရဲ့အကန့်အညီဆုံးဖြစ်တဲ့ Federal နဲ့ Democracy စနစ်ကိုအရောက်သွားနိုင်မှသာလက်ရှိဖြစ်ပွားနေတဲ့ပဋိပက္ခတွေချုပ်ငြိမ်းသွားနိုင်မယ်လို့ဆိုကြပါတယ်ရှင်။